ကျွန်တော်လေးလာကြည့်တဲ့အရာကျွန်တော်တိောက်လေးပေါ့ဟုတ်ချင်ပါလေဟုတ်မယ်အဲ့ဒါတော့ဗာလဲဆိုတော့ဘွားဆိုတာဘွားဆိုတာဗာလဲကြည့်မယ်ရှင်နိုင်ရဲ့ကနာလေးတွေမှာအယောင်ဆုံးတဲ့အိမ်မင်းများသာဘွားဆိုတာတယောက်တည်းတိုက်တဲ့တိုက်ပွဲဘွားဆိုတာတိုက်ပွဲမဟုတ်ဘူးကြိုးစားကရုန်းကန်ဖို့ပဲကဲအဲ့တော့ငါတို့ကဘသူစကားနားထောင်ရမှာလဲတယောက်တည်းတိုက်တဲ့တိုက်ပွဲလားဒါမှမဟုတ်တိုက်ပွဲမဟုတ်ဘူးလားမင်းတို့ကမဟုတ်တော့ဘူးဟုတ်တယ်မင်းတို့ကမဟုတ်တော့ A few moments later ဘဝဆိုတာဒီလိုက်နေမိုးတောင်တိတ်ပမာအမြဲတမ်းမကြည့်ဘဝဆိုတာမြမသန် 2000 years later ဘဝဆိုတာမရေရ